chit thun na sa dai daw a tuma yin ni yan khong ga ya de ကြည့်မှာပဲသူနဲ့ကျမတယောက်ကိုတယောက်အရန်ချစ်သွားကြတယ်အခုတော့သူနဲ့ကျမချစ်သူတွေပေါ့သူနဲ့ကျမချစ်သူတတ်တမ်းမှာလေသူကကျမကိုအရန်ချစ်ပြီးအရန်ကြည့်စိုက်တာသူနဲ့ကျမအခုလက်ထပ်ပြီးပြီလေသူကကျမကိုအခုချိန်ထိအရန်ချစ်နေတော့မယ်ကျမမာသူအရန်ကိုမျက်နှာပြီးတန်ဖိုးထားရတယ်ဆန်ရွယ်လေးတွေပိုင်ဆိုင်ထားလို့လေ အီလာရိုးရှာဘူးလားဆိုရင်၆တွေ့ကြမ်းတမ်းကျင်းကိုကာကွယ်ပေးပြီးရေဓာတ်ကိုတရှိစွာထိန်းထားပေးခြင်းကြောင့်စံကေတာကိုကျန်းမာတန်ဆွမ်းပြီးအမြဲပျော့ပြောင်းစေပါရခြင်း။ဒါပြင် FDA ရဲ့အသိမှတ်ပြုခြင်းကိုခံထားရတဲ့အတွက်ကြောင့်ယုံကြည်စိတ်ချစွာနဲ့ဝယ်ယူသုံးစွဲနိုင်ပါရခြင်း။ပျော်ရွှင်နှစ်လုံးပဲကောင်းသောခံစားမှုနဲ့အတူအီလာရိုးရှာဘူး